မန္တလေးကပင်မကိုပိုင်းထက်တန်းကျောင်းဆောင်တကြီးဟာအောင်ပင်လယ်မန္တလေးပြည်ဦးလွင်ကားလမ်းမကြီးပေါ်မှာတည်ရှိပါတယ်မင်္ဂလာပါခင်ဗျာပင်မကိုပိုင်းထက်တန်းကျောင်းမှာကျူဆိုပါရခင်ဗျာ21ရာစုမှာကျောင်းသားကျောင်းသူတွေရင်ဆိုင်ကြုံတွေ့ရမယ်ပြိုင်ဆိုင်မှုတွေအခက်အခဲတွေကိုကျော်လွှားနိုင်မှုအတွက်လေ့ကျင့်ပေးဖို့ထပ်ပေါ်လာတဲ့ကျောင်းတော်တကြီးပဲဖြစ်ပါတယ်ကျယ်ဝင်းပြီးတန့်ရှင်းတက်ရတဲ့လီဝီလေးထက်ကောင်းမွန်ပြီးအလင်းရောင်ကောင်းတဲ့စာသင်ခန်းတွေထဲမှာခေတ်မီနည်းပညာတွေသုံးပြီးစာသင်ကြားပြသပေးသလိုအင်္ဂလိပ်စာရေးအဖက်အပြောအပြင်နားထောင်နိုင်စွမ်းတိုးတက်ကောင်းမွန်အောင်လဲလေ့ကျင့်ပေးလျက်ရှိပါတယ်အကြောင်းအရာတွေကိုစမ်းစစ်ဝေဖန်တက်မြောက်နိုင်ဖို့နဲ့အချင်းချင်းပူးပေါင်းဆောင်ရွက်တတ်ဖို့ဓာတုဗေဒယူဘဗေဒနဲ့ဇီဝဗေဒဘာသာရပ်တွေမှာစာတွေ့အပြင်လက်တွေ့လုပ်ငန်းတွေကိုအဖွဲ့ငယ်လေးတွေခွဲပြီးလေ့ကျင့်သင်ကြားပေးလျက်ရှိပါတယ်စမ်းသစ်တဲ့အမြင်နဲ့တီထွင်ကြံစလိုစိတ်ဖြစ်ပေါ်လာအောင်မူလာတဲ့အလဲတဲ့အစစ်မှအစကလက်မှုပညာပကြီးပညာတို့ကိုလေ့ကျင့်ဖန်တီးပေးလျက်ရှိတဲ့အပြင်အခါအားလျော်စွာစစ်တူရင်ကစားခြင်းတို့ကိုလည်းပြုလုပ်ပေးလျက်ရှိပါတယ်ကာယညာနာဇာတိရဖွံ့ဖြိုးပြီးစိတ်သက်စီကံပြေဝတဲ့နောက်တစ်ခေတ်ရဲ့ခေါင်းဆောင်ကောင်းတွေဖြစ်လာစေဖို့နဲ့အချင်းချင်းဆက်သွယ်ပူးပေါင်းလှုပ်ဆောင်တတ်စေဖို့ကြက်ချင်ဒီကင်းထောက်ကျောင်းကောင်စီအဖွဲ့များကိုလည်းဖွဲ့စည်းပေးတဲ့အပြင်အားလက်ချိန်တွင်ဘုဒ္ဓရစေဖို့ကျောင်းစာကြီးတိုင်းမှာပြင်ပစာပေအမျိုးမျိုးကိုဖတ်တတ်အောင်လေ့ကျင့်ပေးလျက်ရှိပါတယ်စာပြောင်းလဲတိုးတက်နေတဲ့နည်းပညာတွေကိုအမိလိုက်နိုင်ဖို့အတွက်ကွန်ပျူတာသင်တန်းများကိုလည်းမူလာတဲ့အလဲတန်းမှစတင်ကလေ့ကျင့်သင်ကြားပေးလျက်ရှိပါတယ်။21ရာစုမှာရင်ဆိုင်ကြုံတွေ့လာမယ့်ရှင်ပြိုင်မှုပြိုင်ဆိုင်မှုတွေကိုလက်ကူစာဖြတ်ကျော်နိုင်ဖို့လေ့ကျင့်သင်ကြားပေးနေတဲ့မန္တလေးကပင်မရင်ထဲကပင်မအားလုံးအတွက်ပင်မ